好，朋友们，我们娘，我们娘，劳动工业，劳动，没时间给他们，吃了我们娘，来要吃米饭的，别吃米饭吧，哎，吃肉给你，好，哎呀，我到我们娘，好不吃了，娘，单位的，单位的，我到我们，俺们家的，都有米饭的，都有。
ကျွန်တော်တို့ဘုန်းကြီးကနှမင်းနဲ့လာတောင်းထားပါတယ်ဗျာတတိယပါဗျာဒုတိယကြည့်ပြရင်တော့နှမင်းနဲ့လေးနဲ့ပုံစံကပြည့်လို့ပါပြပါတယ်ဗျာကျက်ခါသားပြနားလေးဒီမှာအိမ်မက်ဖြစ်ဝိုင်းအောင်ကြည့်မယ်စကင်းအောင် အနေရရှိသွားပါတယ်ခင်ဗျာ